สวัสดีค่ะทุกคนเพลงชาแนลนี้เปลี่ยนอะไรจะสู่ไล่บาร์เด้ဒီကနေ့မှာတော့ထိုင်းမှာပေါ့နော်အသုံးများတဲ့ထိုင်းစကားပြောလေးအချို့ကိုလာပြီးတော့မျှဝေပေးမှာဖြစ်ပါတယ်ရှင်ပထမဆုံးစလုံးလေးဆိုလို့ရှိရင် bang ပေါ့နော် bang ဆိုတာကတိုက်ရိုက်ဘာသာပြန်မယ်ဆိုရင်အချို့အနှဲငယ်လို့အတိတ်ပဲရပါတယ်ဒါကိုကျမတို့ဒီစာကြောင်းထဲမှာထည့်သုံးကြည့်မယ်ဆိုရင်ဥပမာသုံးပြမယ်နော်ဒိုင်းရင် bang ဒိုင်းရင်ဆိုတာကကြားတာပေါ့နော်ဒိုင်းရင် bang ဆိုတာကတူတူလေးကြားရလားပေါ့တိုင်းရင်ပန်းတူတူလေးကြားရလားအနှဲငယ်ကြားရလားအဲ့လိုမျိုးမေးတာပါနောက်ထပ်စကားလုံးလေးနဲ့တွဲပြီးတော့လေ့လာရအောင်ခောက်ကြိုင်ဆိုတာကနားလေသည်ပေါ့နော်ဒါကိုခုနကကျမတို့ဘန်းဆိုတဲ့စကားလုံးလေးနဲ့တွဲသုံးကြည့်ပါမယ်ခောက်ကြိုင်ပန်းဆိုတာကကြတော့ဒီနည်းနည်းလေးနားလေရလားနည်းနည်းလေးနားလေလာပြီလားအဲ့လိုပေါ့နော်ခောက်ကြိုင်ပန်းနောက်ထပ်တစ်ခုကတော့ရန်ငိုင်ပေါ့နော်ရန်ငိုင်ဆိုတာကဘယ်လိုလဲပေါ့နော်ဒါကိုကျမတို့ဘန်းဆိုတဲ့စကားလုံးလေးနဲ့တွဲပြီးသုံးကြည့်ပါမယ်เป็นยังไงบ้างဆိုတာကအချိန်ကြီးဘယ်လိုရှိလဲဘယ်လိုနေလဲပေါ့နော်ဒီလိုမျိုးမေးရပါเป็นยังไงบ้างအချိန်ကြီးဘယ်လိုရှိလဲဘယ်လိုနေလဲဒီကနေ့ဗီဒီယိုလေးကိုနည်းနည်းလေးနားလည်လာပြီလို့မျှော်လင့်ပါတယ်ကြည့်ချင်တာလေးရှိရင်ကွန်မန့်မှာမှတ်ပေးခဲ့လို့ရပါတယ်ဗီဒီယိုလေးကိုဆုံးအောင်ကြည့်ရှုပေးတဲ့အတွက်မို့အားလုံးကျေးဇူးတင်ပါတယ်ထိုင်းစာပေါ့နော် free လေးလာလေးရှင်တဲ့သူများအတွက်ပေါ့ကျမတို့ရဲ့ဒီ Telegram Channel မှာလာပြီးတော့ join ထားလို့ရပါတယ်အောက်မှာ link လေးချပေးထားပါမယ်